golf ပေါ့နော်golf ကကျွန်တော်တို့ဘာတူတာတိတ်တော့ common မဖြစ်ဘူးပေါ့ best sorry oski ပြောတာ oski တွေမှာတိတ်တော့ common မဖြစ်ဘူးအဲ့တော့ဒီလိုအခုကဟိုဟောက်စားခြင်းနေပတ်တူးတွေပေါ့လीစိတ်ဝင်စားလို့ရှိရင်ကြည့်လို့ရအောင်အဲ့ဟို golf mechanism ဆိုတော့ဆိုင်အဲ့လိုဟို different control increase တာ different အဲ့လိုမျိုးပဲပေါ့နော်အဲ့ဘယ်ကနေ different နေလာလဲဆိုတော့ဒါသူတို့ဟိုဒီ C fiber တွေပေါ့ C fiber တွေ nerve အမျိုးအစားပေါ့နော်အဲ့ကနေပြီးတော့သူတို့က chemical mechanical receptor တွေရှိရပေါ့အဲ့ကနေပြီးတော့သူတို့တွေဘယ်ရစားလဲဆိုတော့အဲ့ဟိုlens parenchyma တွေမှာလည်းရှိမယ်ဒီ airway တွေမှာလည်းရှိမယ်နော် nasopharynx တွေပါတယ်အဲ့လိုမျိုးတွေလည်းရှိရပါတော့ER တွေပါတယ်မှာလည်းရှိရပေါ့အဲဒါကြောင့်နားရလို့ရှိရင်ချောင်းဆိုးခြင်းတွေအဲ့လိုမျိုးတွေဖြစ်တယ်ပေါ့လေအဲ့ကနေအဲ့မှာရှိတဲ့ receptor တွေကနေပြီးတော့တက်လာတယ်ပေါ့အဲ့မှာဒီ nerve တွေကနေပေါ့လေvagus nerve တို့ပါတို့ပေါ့အဲ့ကနေပြီးတော့ဟိုဒီမဒလာထဲရောက်တယ်ပေါ့မဒလာထဲမှာဒီ nucleus tractus solitarius ပေါ့cough center လို့ခေါ်ရပေါ့လေအဲ့မှာသွားပြီးတော့ရှင်ပြန်ပြီးတော့event တွေသွားရပေါ့အဲ့ pathway ကအလုံးလုံးမှာပဲ cough က effective ဖြစ်မယ်ပေါ့လေဒါဟိုဟာပဲရှိပါသေးတယ်ဒီ control လုပ်ထားတဲ့ system ဟာပဲရှိသေးတယ်တခြားဘယ်လိုပြောမလဲ airway နဲ့ဆိုင်တဲ့ဟာတို့ chest wall နဲ့ဆိုင်တဲ့ဟာတို့အဲ့ဟာတွေကလည်းဒီ cough က effective ဖြစ်မဖြစ်ပေါ်တက်ရောက်တယ်ပေါ့အဲ့တော့ impaired cough ရဲ့ causes တွေရှိတယ်ပေါ့ဟိုဘယ်လိုပြောမလဲလူနာတွေမှာဒီ factor လေးတွေရှိရင်ဒါဒီ aspiration ဖြစ်နိုင်တယ်တို့ chest infection ဖြစ်နိုင်တယ်အဲ့ဒါလေးတွေသတိထားမှာပေါ့နော်အဲ့တော့ဒီ muscle weakness ပေါ့ muscle weakness တွေပါမယ်နောက်စောစောပြောတဲ့ chest wall deformity တွေနောက်ကြတော့အဲ့ဟို closure glottis က close မလုပ်နိုင်ကောင်း close မလုပ်နိုင်တာပေါ့နော်ဥပမာအဲ့လို tracheostomy တို့ endotracheal tube တို့အဲ့လိုတွေထည့်ထားတဲ့ဟာတွေပေါ့အဲ့လိုဆိုလို့ရှိရင်leak ဖြစ်တယ်ဆိုလို့ရှိရင်အထဲကိုဝင်တယ်ပေါ့သူဟိုဘယ်လိုပြောမလဲအဲ့ဒါကြတော့လေ cuff တော့လောက်တာပေါ့နော် cuff တော့လောက်တယ်ဒါပေမဲ့အဲ့ cuff လောက်ပေမဲ့အဲ့ cuff ရဲ့ဘေးကနေအဲ့လို micro leakage တွေကအမြဲရှိတယ်သူကဘောလုံးကဘယ်လောက်ကောင်းလေ pressure ဘယ်လောက်ပြည့်အဲ့လို micro leakage တွေရှိတာပဲအဲ့တော့ complication ကအမြဲဝင်တယ်အဲ့ဒါကြောင့်ဟိုကျုပ်ထည့်လိုက်ပြီဆိုတာ ਨੇ အဲ့လိုမျိုးပေါ့အဲ့မှာဆိုလဲသတိထားရမယ်ပေါ့နော်ပြီးတော့ဒါ airway နဲ့ဆိုင်တဲ့ဟာတွေပေါ့ airway ထဲမှာဆိုရင်လည်းအဲ့လိုပဲပေါ့airway ထဲမှာ obstruction တွေပါတယ်ပေါ့secretion တွေ tumor တွေအဲ့လိုမျိုးရှိရင်လည်းအဲ့လိုမျိုးဖြစ်တယ်ပေါ့လေ tumor ကနေပိတ်ပြီးတော့အောက်မှာ lymphocytes ဖြစ်တယ်ပါညာအဲ့လိုမျိုးတွေလည်းဖြစ်တာအောင်ဟို drainage တွေပါမကောင်းလို့ပေါ့ချောင်းဆိုရင်အဲ့အောက်တဲ့ဟာတွေကအပြင်မထွက်တော့နောက်ပြီးတော့ဟိုစောစောကရှင်းပြခဲ့တဲ့ cough mechanism ပေါ့နော်အဲ့ထဲမှာတစ်ခုထိသွားဆိုတော့ cough ကဟိုမဖြစ်တော့ဘူးအများပြတော့ central cause ပေါ့လေဆေးပါအကြောင်းပေါ့အဲ့တော့အဲ့ဟာလေးမှတ်ထားပါတော့ကျွန်တော်ကဘယ်လိုမှတ်လဲဆိုတော့ဘယ်လိုပဲပေါ့ chest wall ရဲ့ muscle ရယ်ပြီးတော့ airway ရယ်ပေါ့အဲ့ပြီးတော့ဟိုပါပေါ့ဟို central ပေါ့အဲ့လိုမှတ်လွယ်ပါတယ်ပြီးတော့သူတို့က cough ကိုနည်းနည်းအမျိုးအစားခွဲတယ်ပေါ့နော်ဒီမှာ acute cough ကိုသူက less than 3 week ပေါ့လေ sub acute ဆိုလို့ရှိရင်တော့ less than 8 week ပေါ့8 week တက်ကျော်ရင် chronic cough လို့ခေါ်တယ်ပေါ့ဒီဟာလေးနည်းနည်းarbitrary တော့ကြာပါတယ်ဒါပေမဲ့သူ definition ရှိရပေါ့လေdiarrhea ဆိုလည်းတစ်မျိုး
constipation ဆိုလည်းတစ်မျိုးအဲ့လိုမျိုးလေးတော့ရှိတာပေါ့ဒါ cough ကတော့ဒီလိုခွဲတယ်ပေါ့အဲ့တော့ဘာတူးမှလည်းအဲ့ဒါလေးကဘာလို့တိတ်မမေးလဲဆိုတော့လဲချောင်းဆိုးပြီးစေုံလာတဲ့လူဆိုတာလဲတိတ်တော့မရှိဘူးဖြစ်တာမောပြီးလာတာတို့ညမအောင်ပြီးလာတာတော့ပုံများတော့ချောင်းလေးတစ်ခုပဲဆိုပြီးစေုံတင်ရဆိုတာမရှိဘူးပဲဖြစ်တာနောက်ဆုံးချောင်းဆိုးတာနဲ့လာတယ်စေကန်းတွေပါသွားတယ် diagnosis investigation တွေလုပ်ပြီး diagnosis ရသွားတယ်နည်းနည်းကြီးကျယ်ယောဂဆိုစေုံရောက်လာတယ်အဲ့လိုမျိုးတော့ရှိတာပေါ့နော်ချောင်းလေးဆိုပြီးစေုံလာတော့မရှိဘူးပေါ့အဲ့တော့ကိုကတော့အပြင်မှာတွေ့ရမှာပေါ့လေဒါတော်တော် common ဖြစ်တဲ့ဟာဆိုတော့ဒီချောင်းဆိုးတယ်တခြားဟာတွေက normal အဲ့လိုမျိုးလူနာတွေလည်းအများကြီးတော့တွေ့ရမှာပဲအဲ့တော့အဲ့မှာဆိုရင်common ဖြစ်တဲ့ cause ကတိတ်မရှိဘူးဗျဒါပေမဲ့တကယ်တော့ဒီမှာ cause ကနည်းနည်းလေးပဲရေးထားပေမဲ့လည်းကျွန်တော်တို့ကရှာရင်တော့လဲအကုန်လုံးပြည့်အောင်တော့ရှာရမှာပေါ့နော်ဒီမှာတော့အဲ့လိုမျိုးဆိုရင်ကျွန်တော်တို့စဉ်းစားနေကြပါလိမ့်ချောင်းဆိုးတယ်အကုန်လုံးတော့ပဲACE inhibitor လားပေါ့ဒါလူတိုင်းစဉ်းစားတာပေါ့အဲ့ဆေးမတော့ဘူးဆိုရင်ကြတော့တိတ်မစဉ်းစားတတ်တော့ဘူးဗျတိတ်လည်းမရှိတော့ဘူးhistory မှာအဲ့တော့လိုက်မိတယ်ပေါ့နော်ဆေးတော့လားနောက်နှာစီးရတွေပါရှိလားပေါ့နှာချီတာတွေနှာစီးတာတွေအဲ့လို allergy ပါရှိလားrhinitis တွေပါပေါ့လေအဲ့ဒါဆိုလို့ရှိရင်လည်းညအိတ်လို့ရှိရင်တို့က aspiration ရှိအောင်နောက် GOR တွေပေါ့GOR က reflex ကနေ aspiration ရှိတာအဲ့လိုမျိုးလေအဲ့ကြောင့်ချောင်းဆိုးတာလည်းဖြစ်တယ်လို့ तू ကဘယ်လိုလဲဆိုတော့ ပေါ့နော်စောစောပြောရဲ cough receptor တွေကဘယ်မှာရှိတယ်လို့ကျွန်တော်ပြောတာအဲ့မှာesophagus လည်းပါတယ်esophagus ကို acid တွေဝင်လာတာပေါ့နော် esophagus က irritate ဖြစ်တယ်အဲ့ကြောင့်ချောင်းဆိုးတယ်အဲ့လိုမျိုးလည်းဖြစ်နိုင်သေးတယ်aspiration ရှိလို့ပဲချောင်းဆိုးရတော့မဟုတ်ဘူးပေါ့အဲ့တော့အဲ့လိုပြောလို့မရနောက် asthma ကချောင်းဆိုးပြီးလာတာရှားတယ်ဗျdivision မှာဆိုရင်asthma မှာအဲ့အကြောင်းလေးပါတယ် cough variant asthma ဆိုပြီးအဲ့လိုလေးရေးထားတယ်သူကဝီဇင်လည်းမရှိဘူးမောလည်းမမောဘူးပေါ့နော်ချောင်းဆိုးတာသူရဲ့ main symptom ပေါ့allergy နဲ့ဘယ်လိုတွဲလဲဆိုတော့တခြားလူတွေကallergen နေနဲ့တွေ့လိုက်ရင်ဝီဇင်ရတယ်ပေါ့အဲ့လို patient တွေကြတော့ချောင်းမဲဆိုးတယ်ပေါ့အဲ့တော့ asthma လို့မထင်လိုက်ဘူးပေါ့နော်ဝီဇင်ရှိလားလို့ history မေးဝီဇင်မရှိဘူးလို့ဖြစ်တာအဲ့တော့ချောင်းဆိုးတာရဲ့ပေါ့နော် periodicity လေးလိုက်မေးကြည့်လိုက်ရင်ဒါလေးက clue ရမှာပေါ့အဲ့တော့ဒါတွေကဒီလို presentation နဲ့လာရင်စဉ်းစားရမယ့် cost လေးတွေပေါ့လေအဲ့တော့ sorry အဲ့ဒီမှာတော့ဒီမှာတော့ cost လေးပေးထားပါတော့ဒါနောက်စာအုပ်တော့ပေါ့အဲ့မှာchronic ဆိုရင်စောစောအတိုင်းပါပဲနှာခေါင်းပြဿနာတွေရှိမယ် asthma ရှိမယ်GOR တွေရှိတယ်ဒီမှာတော့chronic bronchitis တို့ eosinophilic bronchitis အဲ့လိုလေးထည့်ထားပါတော့နောက် bronchitis ဆို ACE inhibitor post infectionကစောစော definition ပါလေသူက3 to 8 week မှာပဲဖြစ်တာများတယ်ပေါ့နော်8 week တက်ကျော်သွားရင်တော့ post infection ဖြစ်ဖို့ကနည်းသွားတယ်ပေါ့လေsub acute ပေါ့နော် sub acute cough ဖြစ်တာများဥပမာဘယ်လိုပြောရမလဲpertussis ဆိုပါအဲ့လိုမျိုးပေါ့နော်တခါတချို့ post viral တွေမှာလည်းအဲ့လို cough လေးကြံညာမျိုးရှိရပေါ့လေအဲ့ cough ရဲ့အဲ့အချိန်ပိုင်းခြားရေးဝင်တာများတယ်ပေါ့အဲ့တော့မှတ်လို့ရှိရင်တော့ဒီလိုပဲမှတ်ရတာပါပဲ
asthma ရှိမယ်ပေါ့ lung cause တွေ asthma ရှိမယ်တဖြည်းအပေါ်တက်လာနှာခေါင်းပေါ့နော်နှာခေါင်း cause တွေရှိမယ်ပေါ့ပြီးလို့ရှိရင်GI cause တွေပြန်စဉ်းစားပေါ့နော်GWR တွေရှိမယ်နောက် drug cause တွေရှိမယ်ပေါ့နောက်တခြားစောစောဟိုစောက်ထဲမှာမပါတဲ့ဟာတွေပေါ့လေဆို bronchitis တွေ bronchitis တွေအဲ့လိုတွေလည်းရှိနေသူကဘယ်လိုလဲဆိုတော့လေဟို X-ray က normal ဖြစ်နေတာမျိုးလည်းဖြစ်တတ်တာ哦chronic bronchitis ကြီး normal ဖြစ်တဲ့ X-ray နဲ့တော့နေတာပေါ့လေဟိုဘယ်လိုမျိုးတွေရှိသေးလဲဆိုတော့ဥမာinterstitial pneumonia တွေပေါ့ idiopathic interstitial pneumonia တွေ X-ray မှာမပေါ်ဘူး CT ကြမှာပေါ်တယ်အဲ့လိုမျိုးတော့ရှိတတ်တယ်ပေါ့လေဒီမှာ less common နဲ့မှာထည့်ထားတယ်ဒါရရ X-ray မှာပေါ်တာပေါ့လေဒါလည်း X-ray မှာပေါ်တာပေါ့မပေါ်တာကိုပြောပြတာပေါ့အဲ့တော့ဒီမှာကနည်းတခုချင်းလေးတွေနည်းနည်းပြောတာပေါ့နော်inhibitor ကတောက်တဲ့ patient ရဲ့အလောက်%ပေါ့နော်အလောက်%ဟိုဖြစ်တယ်ပေါ့ချောင်းဆိုးရနဲ့ချောင်းဆိုးရ complication ရတယ်ပေါ့ပြီးတော့ဟိုကျွန်တော်တို့မှာတခုသတိထားမှာ dose dependent မဟုတ်ဘူးနောက်တစ်ခုက any time မှာဖြစ်တယ်ဒီမှာတော့ဒီမှာရေးထားလည်းမသိregardless of timing ပေါ့နော်အခုမှစတောက်ပြီးဖြစ်တဲ့လူလည်းရှိသလိုပေါ့နော်တောက်ပြီးတစ်နှစ်နောက်ကြာမှဖြစ်တဲ့လူလည်းရှိနိုင်တယ်ပေါ့အဲ့တော့ဟိုတောက်ပြီးတစ်နောက်ကြာပြီအခုမှချောင်းဆိုးတယ်အဲ့တော့အဲ့ဟာမဟုတ်ဘူးအဲ့လိုမျိုးပြောလို့မရအောင်ဒါပေမဲ့အဲ့ဟာလို့လည်းပြောလို့မရဘူးပေါ့နော်ဘယ်လိုလုပ်ရလဲဆိုတော့ဆေးကိုရက်လိုက်ရတယ်ပေါ့ဆေးကိုရက်လိုက်ပြီးတော့တလားလောက်စောင့်ကြည့်ရပေါ့ကျွန်တော်အေးစင်ဗလာဟိုရက်လိုက်လို့ရှိရင်လည်းသူ့အစားထိုးလေးတော့ပြန်ပြီးတော့ပေါ့လေ ARB လေးပြန်ပြီးလိုက်တယ်ပေါ့ပြီးတော့တလားလောက်စောင့်ကြည့်တယ်အဲ့မှာချောင်းဆိုးရက်သွားဆိုရင်အဲ့ course လို့ပြောလို့ရတယ်ပေါ့နောက်တစ်ခုကဟိုဟာဆေးလိတောက်တဲ့လူတွေဒီအလကားနေ blind ချောင်းဆိုးနေမျိုးဖြစ်တတ်တာပေါ့နော်သူတို့ဆေးလိကနေ irritation တွေရှိတာအောင်ဆေးလိတောက်တဲ့လူတွေဆိုရင်လည်းလိုပဲဟိုဆေးလိဖြတ်ခိုင်းရတယ်ပေါ့အဲ့ဒါတော့ခက်တယ်ပေါ့လေဆေးလိဖြတ်ဖို့ပြောရတာလဲလက်ပေါက်ကတ်တယ်ပေါ့အဲ့ဒါတော့ဟိုဆရာဝန်အပိုင်းပေါ်မူတည်တာပေါ့နော်ဖြတ်လားမဖြတ်လားဆိုတာလူနာပေါ်မူတည်ရပြောတာမှားလို့အဲ့မှာဆေးလေးလည်းလို့ပဲဖြတ်ပြီးတစ်လလောက်စောင့်ကြည့်ပေါ့စောင့်ကြည့်လိုက်လို့ချောင်းဆိုးတာရက်သွားလားဟိုတခုတော့ရှိသေးတယ်ဆေးလေးဖြတ်လိုက်ရင်လေချွဲတွေကပိုထွက်လာတယ်အဲ့မှာဖြတ်ပြီးချင်းအပတ်ဒီမှာတော့ချောင်းကနည်းနည်းပိုဆိုးတတ်တယ်ပေါ့ပိုပြီး expectoration နည်းနည်းရှိရပေါ့ဘာဖြစ်လို့လဲဆိုတော့ဟိုစီလီယာလေးတွေကပြန်လှုပ်လာတော့လေအောက်ထဲမှာအောင်းနေတဲ့ချွဲတွေတလိပ်တွေအဲ့လိုဟိုအပုပ်ဆွေးတွေပေါ့အဲ့ဒါတွေအပေါ်ပြန်တက်လာတော့မှလူနာ complaint တက်မှာပေါ့အားချောင်းတွေပိုဆိုးလာတယ်ပေါ့အမှန်တော့အဲ့ဒါဟိုပထမဟိုအစပိုင်းလောက်ပဲနောက်ပိုင်းကျရင်ချောင်းဆိုတာပြန်ပြီးတော့နေအောင်မှာပေါ့နော်အဲ့အချက်လေးရှိတယ်လို့ပြောဆေးလိပ်ဆိုရင်လည်းအဲ့လိုပဲပေါ့လေဆေးလိပ်ကိုခဏရက်ခိုင်းပြီးတော့အဲ့လို confirm လုပ်ကြည့်ရပေါ့နောက်ဒီ post nasal drainage ကနေ cough ရလားမရလားအဲ့ဒါကြတော့ပြောရခက်တယ် history မှာကထားပါတော့ history မှာဟိုနာစီတယ်တို့ဘာလို့အဲ့လို history ပေးနေအောင်မှသူချောင်းစိုးနေတာကအဲ့ဒါကြောင့်ဟုတ်လားမဟုတ်လားအဲ့ဒါတော်တော်ပြောရခက်တယ်ဘာဖြစ်လို့ဆိုတော့အဲ့နာစီရဲ့အကောင်တွေကိုကုလိုက်တိုင်းလဲချောင်းစိုးတာလည်းမပြောက်သွားဘူးအဲ့လိုမျိုးဆိုတော့လေပြီးတော့ဒီဟာကတကယ်ဘယ်လိုပြောမလဲ post nasal drainage တကယ်ရှိနေဆိုရင်တော့မှရှိတဲ့လူတိုင်းမှာကအဲ့လိုချောင်းစိုးတာနဲ့မလာဘူးအဲ့တော့ဒါကတို့ပဲပြောရခက်တယ်history ရှင်းတော့ဒီလိုပဲ empirically ကုလိုက်တယ်ပေါ့နော်ဒီ antihistamine တွေပါညာအဲ့လိုပေးလိုက်တယ်ပေါ့ပေးလိုက်ပြီးတော့အဲ့လိုထားပါတော့တစ်ပတ်နှစ်ပတ်တစ်လအဲ့လိုမျိုးလေးပေးလိုက်ပြီးတော့သူ့ရဲ့နှာခေါင်းပြဿနာရှင်းသွားပြီဆိုရင်ဒီချောင်းဆိုးတာလည်းယော့သွားလာပေါ့တချို့ကချောင်းဆိုးတာအဲ့မှာလုံးဝပျောက်ချင်ပျောက်သွားလိမ့်မယ်တချို့က partially ပဲပျောက်တယ်ပေါ့partially ပဲပျောက်လဲအဲ့
ပျောက်သွားစေတဲ့ဆေးကိုဆက်ပေးရတယ်ဘာဖြစ်လို့လဲဆိုတော့ဒီဟာတွေက multifactorial ဖြစ်တာလည်းများတယ်လေချောင်းဆိုးတာကဘယ်လိုပြောရမလဲဘာ cause မှမရှိပဲဒီတိုင်းအလကားနေရင်လည်းဆိုးတာပဲချောင်းဆိုးကျင်သိပေါက်လာရင်လည်းဆိုးတာပဲဆိုတော့ဒါပေမဲ့အဲ့လိုလားနဲ့ကြည့်ပြီးချောင်းဆိုးတယ်ပြဿနာဘယ်လိုပြောရမလဲစိတ်အနှောက်အယှက်ဖြစ်လာအောင်ဆိုးရဲဆိုရင်ဆိုတဲ့ဟာတွေကတော့အလကားနေဆိုးကျင်လို့ဆိုးတာတော့မဟုတ်ဘူးပေါ့နော်စောစောပြောချင်တာကတော့အဲ့လို partially ပျောက်လဲ partially ပျောက်တယ် completely မပျောက်ဘူးဆိုပြီးအဲ့ cause မဟုတ်ဘူးဆိုပြီးအဲ့ဆေးကိုဖြုတ်လိုက်ဖို့တော့မကောင်းဘူးလို့နည်းနည်းသက်သာရဆိုလဲအဲ့ဆေးလေးဆက်ပြီးအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးကတင့်တော်တယ်ပေါ့ဘာဖြစ်လို့ဆိုတော့ဒါ cause နှစ်ခုသုံးခုပေါင်းပြီးဖြစ်နေရတယ်ဖြစ်နိုင်တယ်ပေါ့နောက်တစ်ခုက GOR တွေပေါ့နော်GOR တွေမှာစောစောကျွန်တော်ပြောတဲ့ဟာလေးပေါ့အဲ့aspiration ကြောင့်ဟုတ်ချင်မှဟုတ်မယ်ပေါ့သူကသူလည်းဖြစ်နိုင်တယ်ပေါ့အဲ့ကြတော့ confirm လုပ်ဖို့ကဘာလဲဆိုတော့24 hour pH monitoring လုပ်မှာအဲ့ဒါကြတော့ invasive တော့ဖြစ်တယ်လူနာနဲ့ပြောပေါ့နော်မဟုတ်ရင်လည်းဒီတိုင်းပဲသူ center နေပါလေပြရပေါ့ heartburn နေပါလေရှိရပေါ့အဲ့လိုဆိုရင်လည်းဟိုပါပဲလောက်ရမှာပေါ့နော်ဒီတိုင်းပဲကုလိုက်ပေါ့ PPI နဲ့GOR ဒီမှာ PPI ပေးရတာတော်တော်ကြီးအကြာကြီးပေးရတယ်တကယ်လို့အလို heartburn center တွေပါရှိရဆိုတော့တကယ်ဘယ်လိုပြောရမလဲideally ဆိုရင်ပေါ့နော် ideally ဆိုရင်တော့တခြား esophagus တွေ esophagitis တွေပါညာအဲ့ဒါတွေလည်း exclude လုပ်ပေးရမှာပေါ့လေအဲ့တော့ investigation တွေတော့လို့ပို့လို့တာပေါ့နော်စောစောလို့နှာခေါင်းလို့ဒီတိုင်းပဲစိတ်လေးပဲပေးလိုက်လို့တော့မရဘူးပေါ့သူကတော့နည်းနည်းပို့ပြီး investigate လုပ်ပေးရတာပေါ့ဒါလည်းစောစောနှာခေါင်းလို့ပါပဲတက်တော့ပြောလို့မရဘူး reflex ရှိလဲချောင်းဆိုးချင်မှာဆိုတာreflex ရှိရချောင်းဆိုးတယ်အဲ့ဒါကိုကုလိုက်တိုင်းလဲချောင်းဆိုးတာပျောက်ချင်မှာပျောက်တာဆိုတော့နောက်တော့ asthma ပေါ့ဒီမှာတော့ရေးတာနော် coffee bean asthma ဆိုတာလေအဲ့မှာ asthma ကို confirm လုပ်ပေါ့အဲ့မှာ confirm လုပ်ဆိုတဲ့ဟာ spirometry ပေါ့ reversibility ကိုကြည့်ရပေါ့လေPF diary လေးပြီးတာလေးရတယ်ပေါ့လေ day night variation ဘယ်လောက်များလဲပါညာပေါ့ပြီးတော့ history ပေါ့အဓိက history ပါ history မှာဘာညာနဲ့ contact ဖြစ်တယ်နောက်ချောင်းဆိုးလာတယ်ဒါပြီးတော့occupation history ကလည်းအရေးကြီးဒီကအိမ်မှာဘာမှမရှိဘူးပေါ့နော် occupational asthma လိုမျိုးပေါ့အဲ့ဟာလည်းအရေးကြီးရပေါ့eosinophilic bronchitis အဲ့ကြောင့်တော့သိမသိပါဘူးဒီမှာရေးထားတော့လဲသူလည်းလိုပဲပေါ့ pneumonitis ဟိုဟာနဲ့လာတယ်ပေါ့သူကကြတော့ eosinophilia ရှိရပေါ့ sputum eosinophilia ပြောတာ treatment တော့ NaCloride ပေါ့ဒါကတော့စောစောပြောတဲ့ဟာတွေပါပဲအများအားဖြင့်တော့ cough မှာဆိုရင်cough ကိုလိုက်ကုတာများတယ်ပေါ့နော် cough ကိုလိုက်ကုပြီးတော့ပျောက်သွားတာများတယ်ပေါ့အဲ့လို cough မရှိဘဲနဲ့ချောင်းဆိုးနေတယ်cough ကလည်းရှာလို့မရဘူးချောင်းကလည်းပြဿနာတော်တော်ပေးတယ်အဲ့လို patient နဲတော့နဲတယ် cost တစ်ခုခုရှိနေတာတော့များတယ်အခုတော့ပျောက်ချင်မှပျောက်ပဲပေါ့ဒါပေမဲ့ cost တစ်ခုရှိနေတာများတယ် cost ရှာမတွေ့တဲ့ patient အဲ့လိုလာရဲ့အကြာကြီးချောင်းဆိုးနေအဲ့လိုမျိုးရှားတော့ရှားတယ်ပေါ့ဘယ်လိုပြောရမလဲ100မှာ5% အဲ့လောက်ပဲရှိလိမ့်မယ်တော်တော်နဲတယ် cost မရှိပဲအဲ့လိုချောင်းကြိုက်ဆိုတဲ့ကိစ္စလေတကယ်လို့အဲ့ချောင်းက cost ကလည်းကုလို့မပြောက်ဒါမှမဟုတ်ရှာလို့မရဘူးအဲ့လိုမျိုးဆိုရင်တော့ချောင်းဝင်ကုရတာပေါ့နော်အဲ့မှာဆိုလို့ရှိရင်တော့cost suppressant တွေပေါ့လေ cost suppressant တွေကတော့opioid တွေပေါ့အဲ့လဲဆိုတော့cost center ကိုသွားပြီးတော့inhibit လုပ်တာပေါ့
dextromethorphan ပေါ့နော်ဒါဟိုချောင်းကိုပဲကုတာပေါ့လေတခြားဟို COPD တို့ဘာလို့မှဆိုရင်လည်း chest physiotherapy တွေပါလေအဲ့လိုမျိုးတွေပေါ့အဲ့ကိစ္စတွေလိုက်ပါတာပေါ့ဟိုကချောင်းကိစ္စပဲဆိုတော့လည်းတခုချင်းစီတော့တခြားတော့မပြောတော့ပါဘူးအဲ့တော့ချောင်းစုရဲပေါ့နော်စောစောဟာလေးဒါ flow chart လေးပေါ့နော်ချောင်းစုရဲဆိုရင် history 7 chest x-ray ပေါ့ chest x-ray တော့ always ပါအောင်ပဲပေါ့သူကသူပါရွေးတင်တယ်ပေါ့ chest x-ray ပါအဲ့မှာ cost တခုတွေ့တယ်ပေါ့လေဟိုမှာအလုံးတွေတွေ့တယ်လို့ပါရညာတွေ့ sky တွေ့တယ်ထားပါတော့အဲ့ဆိုလို့ရှိရင်like ကိုပေါ့တကယ်လို့စောစော history မှာစောစောမှာ history မှာ smoking တို့ age inhibitor တို့အဲ့ဟာတွေပေးရဆိုလို့ရှိရင်စောပြောသလိုပဲတစ်လလောက်ရက်လိုက်တယ်ပေါ့လေပြီးတော့ပြန်ကြည့်ရပေါ့ပြန်ကြည့်လို့ကောင်းသွားတယ်ဆိုရင်လည်းအဲ့ကိစ္စတွေမှာ x-ray ကတော့ normal ဖြစ်ရမှာပေါ့နော် x-ray normal မဖြစ်ရင်တော့ဒီဘက်ရောက်သွားမှာပေါ့ဒါလည်းရက်ရမလို့ဒီဘက်လည်းရောက်သွားတာနှစ်ခုလုံးသွားတယ်ပေါ့နော်x-ray normal ဖြစ်ရတဲ့ဒါတွေရှိနေအဲ့တော့ပြောတာပေါ့တကယ်လို့ x-ray normal မဖြစ်ရင်တော့ရှာရမှာပဲအဲ့တော့ဒီလိုပဲပေါ့ empirical treatment နေပေးရပေါ့လေ asthma ဆိုရင် diagnosis ရအောင်လုပ်တယ်ပေါ့ဒါလည်းဒီလိုပဲ empirical treatment ပေးရပေါ့ပြီးတော့မှစောစောအဲ့ course တွေကနေထင်တဲ့ဟာလေးတွေကိုထပ်ပြီးတော့လုပ်တဲ့ဟာတွေပေါ့အဲ့တော့လေဒါပါပဲကဲပါတီးကျင်သေးလေ